မလေးရှားမှာပုံမှန်ဆိုရင်တဲ့ခွန်ခွဲလောက်မှမိုးချုပ်တယ်လို့ကြားဘူးတာပေါ့နော်ဒါပေမဲ့ကိုရိုင်းကမရောက်ဘူးတော့မသိဘူးဒါပေမဲ့ဒီနေ့စောင့်ကြည့်လိုက်တဲ့ခါကျတော့အခုဆိုရင်ကောင်းကင်ကတွေ့တဲ့အတိုင်းပဲဒါကတော့မိုးရွာဒီနေ့တနေ့ကမိုးရွာထားရပေါ့နော်ဒါပေမဲ့ကောင်းကင်ကမမှောင်သေးဘူးမိုးချုပ်ခံမိလေးပဲရှိသေးရပေါ့နော်ဒီမှာကြည့်လိုက်ရင်လေအခုက9နာရီမိနစ်20အောင်ရှိပြီ9နာရီလောက်ခွဲတော့မယ်ပေါ့နော်ဒါပေမဲ့မိုးကလုံးဝမချုပ်သေးဘူးမိုးချုပ်ခံနေလေးပဲရှိသေးတယ်